အလုံးမင်္ဂလာပါရှင်ဒီနေ့ကတော့စမြတ်ကစံပြုတ်တပွဲကိုဘတ်90နဲ့ဝတားလုံးကြီးတွေဝတ်ဥစုံတွေပါပါတယ်ဈေးလဲတန်ပြီးတော့အရသာလဲကောင်းတဲ့ဆိုင်မှာထပ်ပြီးတော့သွားစားခဲ့ပါတယ်ရှင်အလုံးမင်္ဂလာပါအခုကတော့စမြတ်တို့ဒီစမြတ်တို့နေတဲ့နေရာနားနေပြီးတော့ဆံမင်းလောက်ပဲလမ်းရှောင်းကိုရောက်တဲ့နေရာမှာပေါ့နော်ဆံပြုတ်အရန်ကောင်းတဲ့ဆိုင်ဒီဇိုင်းရှိတယ်အဲ့ဆိုင်လေးကိုစမြတ်ကခေါ်သားမှဖြစ်ပါတယ်လက်ခဲ့ပေးပါအောင်ရှင်ဒီလိုမယ်ဆိုလို့ရှိရင်တော့ register visit MRT ပေါ့နော် station နဲ့ညီးတယ်အဲ့ကနေပြီးတော့မှဒီလမ်းရှောင်းလာရင်လဲလာဒါမှမဟုတ်လို့ရှိရင်ခုနထွက်သွားတဲ့ဟိုဆယ်ပတ်တန်ကားလေးလမ်းထိပ်မှာရှိရယ်ပေါ့နော်အဲ့လေးစီးပြီးတော့လဲလာလို့ရပါတယ်အခုကတော့စမြတ်တို့စားမဲ့ဒီဆံပြုတ်ဆိုင်လေးရောက်ပြီနောက်ပါပေါ့နော်ဆိုင်နာမည်ကတော့စမြတ်မေးကြီးတာဂျိုးဆံမြန်းလို့ပြောတယ်ပေါ့နော်ဒီဆိုင်ကတော့ဒီဆိုင်ကတော့ဖွင့်တာတိတ်မကြသေးဘူးပေါ့နော်စမြတ်တို့နားမှာပဲဖွင့်ထားတာတိတ်မကြသေးဘူးတခြားဆိုင်ခွဲလည်း၅ခုလောက်ရှိတယ်ပင်ရင်းဆိုင်ပေါ့နော်မူရင်း65နှစ်လောက်ရှိပြီဖြစ်တဲ့ဒီမူရင်းဆိုင်ကတော့ဆံမြန်းအဲ MRT station နားမှာပဲရှိတယ်ပေါ့နော်ထိုက်ခဲ့ပြပါဦးရှင်Memories made in every shade Chasing lights when moving fast Every heartbeat make this moment last With electric sounds we like the night Feel the rhythm, everything's alright Dilo, atabe didan dabwe shi ya? Ha, atabe didan dabwe Pien sanpyok go dilo myo Ha, okay Asong wo ma di bae u ani la Ani ne dabwe ye, amen ne dabwe好好這我的羅哈呢聖經 When the bass hits we မြန်မာသားလေးရပြီပေါ့နော်အစရောစမြတ်ဒီလိုရာလေးထည့်လိုက်ပါမယ်သူတို့ဟာလေဒီမှာဆိုလို့ရှိရင်ဂျင်းလေးသားလေးဒီလိုမျိုးပေါ့နော်ဂျင်းလေးတွေဟိုထည့်စားလို့ရအောင်အတွက်ဂျင်းလေးတွေပြီးသွားလို့ရှိရင်ဒါစက်တော်မိတ်လေးပေါ့နော်ဒီလိုမျိုးတွေလုပ်ပေးထားပါတယ်တက်တန်ရှင်ရှင်လေးရရှိရပေါ့နော်ဆိုင်ရတော့စက်ကခေါ်တော့ကဂျင်းထည့်စားတာတိတ်မကြိုက်ဘူးပေါ့နော်ဂျင်းအောင်အစရောစက်တော်မိတ်လေးတွေထည့်စားပါမယ်ဒီတော့လို့ရှင်သူကဒီဆံပြုတ်တို့ဒီအသားလုံးတို့နဲ့တွဲစားလို့ရတယ်အဲဒီဟာလေးကဘယ်လိုခေါ်မလဲမသိဘူးအဲ့တူကြော်လို့ခေါ်မလားဘောင်မော့ကြော်လို့ခေါ်မလားအဲ့လိုမျိုးလေးရှိရယ်ပြီးတော့ရင်ဒီလိုမျိုးလေးလည်းရှိတယ်ပေါ့နော်ဒီဟာလေးလည်းရှိပါတယ်အဲ့လိုလေးလည်းထားပေးထားပါတယ်ဒါလေးဆိုလို့ရှင်တော့ extra ထက်ထက်စားရတာဆိုတော့ extra တွက်တော့ပေးရမယ်ထင်တယ်ပေါ့နော်ပြတော့လို့ရှိရင်ဒီမှာဆိုလို့ရှိရင်အဲကိုလိုချင်တဲ့ရတာထည့်စားဖို့အတွက်ဒီပဲငပြိုင်အချီနှစ်မျိုးရှိရပေါ့နော်ပြတော့လို့ရှိရင်ငရုတ်ကောင်းငရုတ်ကောင်း white pepper ပေါ့နော်ငရုတ်ကောင်းဖြူရှိတယ်ပြတော့လို့ရှိရင်ငရုတ်သီးအလော်မုန်းရှိတယ်ပြီးသွားရင်တကြားရှိတယ်ပင်ချင်းအချင်းပေါ့နော် feel the rhythm everything's all right let it drop let it rise feel the magic in the skyစမြတ်ကတော့ဒီဆံပြုတ်နှစ်ပွဲရဲ့ဝတ်ဥဆုံးသားလုံးနဲ့တပွဲမှာထားရပါတော့။ဒီဆံပြုတ်တပွဲဆိုလို့ရှိရင်တော့ပုံမှန်50ပါ။အဲ့ဒါမှမှကိုကဒီဈေးပဲအမင်းနဲ့ဆိုလို့ရှိရင် extra 30ထပ်ပေးရတယ်ပေါ့နော်။ total ဆိုလို့ရှိရင်60ပေါ့နော်။ဒီထဲမှာဆိုလို့ရှိရင်အသားလုံးအချီးကြီး3လုံးလောက်ပါတယ်။ပြီးတော့လို့ရှိရင်အသေးတို့အဲပြီးတော့ရင်ဒီတခြားဦးတို့ပါတော့ပါတယ်ပေါ့နော်။တော်တော်လေးရုံပါတယ်။တပွဲဆိုရင် portion လည်းများတယ်ပေါ့နော်။ဒီမှာဆိုလို့ရှိရင်တော့ဆွဲမှာထားတာဒီဆံပြုတ်ကောင်မှာဈေးပဲအနီလေးနဲ့ပေါ့နော်။ဆံပြုတ်ကတော့ပုံမှန်တိုင်း50ပေါ့နော်။ဒီစေဘဲဟုတ်အနေနဲ့ဆိုလို့ရှိရင်တော့ extra 20ထပ်ပေးရပါတယ် total 80ပေါ့နော်ဒီထဲမှာလည်းထုံးစံတိုင်းအသားလုံးအကြီးသုံးလုံးပါတယ်ပြီးတော့လို့ရှိရင်အဲဒီဝက်အသေးတို့ပြီးရင်ဝက်ဦးလေးဦးစုံလေးပါတယ်ပေါ့နော်
ဒါလေးကကြတော့စမက်ဒီဥလေးအဲဒီဝတ်သားအဆောင်ဥဆောင်လေးကိုအဆောင်လေးမှာထားပါပေါ့နော်ကြောက်ကတော့ဒီ push add ပေါ့နော် ตัวเองเนี่ยก็อผุเลแท้ไปมั้ยตัวเองด่าเป็นเนี่ยด่าไอ้จริงป่ะเนาะแน่ๆแท้ไปมั้ยจ้าเลยก็บาลีเนี่ยสอนท่าจีไปมั้ยผมมาสอนสมัยตรีด่าเลยตัวเนี่ยดีปิ้งยิ้นใส่มาป่ะเนาะอีจาควีเลจ่อยาวมาเลยตรีเลยป่ะเนาะอีจาควีเลเนี่ยสอนเลยไม่เป่ป่ะเนาะดีมาก็ไม่ใช่ป่าวดีหาเลยไปแท้ซะไปมั้ยจ้าเนี่ยแท้ไล่ไปมั้ย ဒီဒီတစ်ခုလုံးမှာအရင်စိုက်တဲ့ဒီဝတ်သားလုံးလေးစားပါမယ်စပယ်ဦးလေးပါရှင်း Not a boy, I'm your daughter, my heart, so I say, well, tell the chance you lay me, won't you? Oh, and to forget my use, honey, your camera so over. Amelia, get Melly less as you got me. Memories made in every shade. With our hearts, we'll write the flag. When the bass hits me. ကျပါလေသူရဲ့ဒီအသားလုံးရဲ့အရာတာကိုအရန်ဆိုင်တယ်ဒီလိုမျိုးအလုံးလဲကြီးရယ်ပေါ့နော်ပြီးသွားရင်အရာတာတော့အရန်ကောင်းပါတယ်ကြစ်ကြစ်လေးလေးလေးလက်ရှိပြီးတော့လေတော်တော်ကောင်းပါတယ်ကြစ်ကြစ်ပါပြီးသွားလို့ရှိရင်အဲ့အသားလုံးရဲ့အရာတာလုံးဝကိုပြည့်ပြည့်လေးလေးနဲ့တော်တော်လေးအရန်ရတာရှိရယ်စားလို့ကောင်းတယ်ပေါ့နော်ပြီးသွားလို့ရှိရင်သူရဲ့ဒီအသေးတွေလို့ဒီ ဟိုပါလေဒီထဲမှာပါတဲ့ဒီအသေးတွေပေါ့နော်အသေးတွေပြီးသွားရင်ဥတွေရတယ်ဘဝကတတ်တတ်ရှင်းရှင်းနဲ့ဘာညင်းနဲ့မှမရှိပဲနဲ့အရန်စားလို့ကောင်းပါတယ်ငငယ်တော့ဆိုလို့ရှိရင်တော့ဒီစံပြုတ်တွေကိုဟိုစမြတ်စိတ်ထဲမှာတည့်ရတာစံပြုတ်တွေနေမကောင်းရင်စံပြုတ်စားမယ်ပေါ့နော်အဲ့လိုမျိုးအစားကြီးအောင်တဲ့စံပြုတ်စားမယ်အဲ့လိုမျိုးပဲတည့်ခဲ့တာပေါ့နော်အခုကျတော့အဲ့အဲ့ဒါကြောင့်မစံပြုတ
dance style lu byo lu ya de tu ma ba de ata de tu ma ba de portion ne so lo shin sin nong wa ayan ta style lu byo lu ya de bo no every heartbeat make this moment last with electric sounds we like the night feel the rhythm everything's all right let it rock ကျားလေးကကြောင်လေအသားလုံးကြီးပဲလင်းအားလုံးလောက်ပါပြီးတော့ပိုရှင်တော်တော်များရဲ့ပေါ့နော်ပြီးတော့အစ်အသေးလွာလေးတွေဥလေးတွေတော်တော်ကြီးကိုအများကြီးပါတယ်ဒီ50နဲ့ဆိုရှင်အရန်တန်နေပေါ့နော်ဒီကြောက်တလုံးပါတဲ့ခါမှာဆေးဘက်ထပ်ပြီးတော့တော်တော်မှချောက်ဆယ်ပေါ့နော်ဈေးကအရန်ကိုတက်ပါတယ်အဲပြီးတော့ရှင်ခုနကဆိုပြောကြံခဲ့တာလေဆေးဘဲဟုအနေနဲ့အမဲနဲ့ပေါ့နော်အနေနဲ့အမဲနဲ့မှာအနေကပို့ပြီ
ပုံမှန်ဆိုတော့ဆမက်ဆေးဘဲဥစားလိမ့်မရှိဘူးပေါ့နော်ဒါပေမဲ့ဆေးဘဲဥအနီလေးကိုပို့ပြီးတော့စိုက်ပါတယ်ဆေးဘဲဥအနီကတော့ဒီမှာ20ပေါ့နော်အမဲလေးကတော့10ပါ
ตะเกียงเนาะเนี่ยตะปวยแล้วส่วนไบเต็นเนี่ยป่ะเนาะแม่ผู้ส่วนตลอดเลยไบเต็นน่ะปิ่นนี่ป่ะพี่ตาลงเลี้ยวรออย่างใกล้ป่ะดิตาลงอย่างก่อนอย่างก่อนตาเลี้ยวอะเตลี่ป่ะ ဒီစမှာအဓိကကဒီစံပြုတ်တွေကတော့ဝတ်သားအဓိကရရတယ်ပေါ့နော်ပြီးတော့အလွတ်လေးလေးရရတယ်စက်သားတို့ဘာလို့တော့မရှိဘူးပေါ့နော်အဲ့ဆိုတော့စမက်တို့လိုဝတ်သားစားတဲ့လူဒါမှမဟုတ်လို့ရှိရင်လည်းဒီစံပြုတ်တွေအလွတ်လေးစားတက်တက်လူဆိုလို့ရှိရင်တော့အဆင်ပြေတယ်ပေါ့နော်စမက်ကဒီတပွဲထဲနဲ့တော့ဘိုက်တော်တော်လေးတင်းသွားပြီးတော့ဒါလေးတော့နည်းနည်းပဲစားလိုက်နိုင်ပါတယ်အဲကျွန်တော်လေးတို့စမက်ပါစယ်ထုတ
အဲဒီမှာကျန်တာလေးကိုတော့ရှင်ပြပါဆဲဆွဲလာခဲ့ပါတယ်။ဆုမဲ့စားခဲ့တဲ့ထဲမှာဟိုအကြွကြော်လေးလေးအကြွကြော်လေးရတစ်ခုကိုတထုပ်ကိုပေါ့နော်၅ဘက်ပဲပေးရပါတယ်။အဲဆိုတော့ဒီဆန်ပြုတ်ကြိုက်တဲ့သူတွေဆိုလို့ရှင်ဒီဆိုင်လေးကိုငါစားကြည့်ပါလို့ပြောချင်ပါတယ်။ဒီဆိုင်လာစားမဲ့ဆိုလို့ရှင်เนาะဒီဆိုင်လေးကမနေ့ငါးနာရီနေ့ည၁၇နာရီထိဖွင့်နေပေါ့နော်။ဒီဆိုင်ဒီတခြား